ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်18ရက်6လ62ခုနှစ်၌ဟောကြားဆုံးမတော်မူသောစိတ်ဆက်လေးမျိုးစိတ်တဏှုပတနာရှုပွားနည်းတရားတော်လူတရားကိုရှင်းပြနေပေးရမယ်ပြီးတော့မှအလုတ်တရားပေးဖို့ရှင်သာရိပုတ္တရာဆိုတဲ့ယန္တာကြီးရှင်ကုတ္တိကာဆိုတဲ့ယန္တာကြီးနှစ်ပါးကဒီလိုလုပ်လို့ရှင်ကွာမအိုမသေးမြင်နေတဲ့နိဗ္ဗာန်ရောက်ပါတယ်ဆိုတော့သူတို့ကယန္တာနှစ်ပါးအမေဖြေလုပ်ပြီးဒီကာလမောင်းနိုင်ထောက်ခံရပေးမယ်မှန်ပါပါအဲဒါဓမ္မလေးနိဗ္ဗာန်ရောက်တရားဟာကိုရောနှစ်ပါးကရောက်ပြီးတဲ့ကိုရောနှစ်ပါးကအောက်ခံရပေးပြီးကြလားဒီလိုလုပ်ရင်ရပါတယ်ကွာဆိုတော့ကိုသုံးမပေးချပြောတာမှန်ပါဘူးနိဗ္ဗာန်ဘက်ကတန်ရုပ်ပါဠိတော်ပါဠိတော်ဆိုတော့မောင်နှင်းတို့ပြီးတဲ့ကိုရောတိုင်းပြောတာလေပေါ့မှန်ပါဘူးဘယ်ပြောကြပါသူဓမ္မရတန်တမာစိတ်ဆိုတာရှိပါတယ်စိတ်ဆိုတာဒီကဓမ္မတွေမှာခက်တယ်လေမြင်စိတ်ပေါ်တယ်တဲ့ပုစောမှမရှိဘူးအဲဒီမြင်စိတ်လည်းဒီဆက်ရတယ်နော်အဲတခါကျိုးကြားစိတ်ပေါ်တယ်ဆိုတာလည်းရှိပါရှိပါဘူးရှိပါတခါကျိုးကြားတော့မွေရနန္ဒာလေးသိတဲ့စိတ်ကနှာခေါင်းဆုံပေါ်တဲ့စိတ်ကိုဒါလုတ်တရားတော့မှတ်ကြနော်ပေါ်တော်ကိုသိမှပြတ်တယ်သိမှကိုလေယာလေမှာလေရှိရခြင်းနဲ့ဖန်နေငန်းတဲ့ကိုစားတဲ့စိတ်ကလေးကလေယာလေမှာပေါ်တယ်။ဒါကစားစိတ်ကလေးပေါ့ဗျာ။မှန်ပါဘူး။ကိုယ်ကြောက်တော့ဟုတ်တဲ့။ဆံပြားချေသီးပြအရေကြောက်ချံပြီးကျန်တဲ့နေရာမှာတဲ့။တခါတည်းနာခြင်းကိုက်ခဲတဲ့စိတ်ကလေးရဲ့ရာနာတဲ့စိတ်ကလေးပေါ်တယ်။တခါကလေးအရေကြောက်တဲ့ချမ်းသာတဲ့စိတ်ကလေးလေးလေးညံ့တဲ့လိုမိလုံလို့ချမ်းသာတဲ့စိတ်ကလေးကိုယ်ပေါ်မှာပေါ်တယ်။ကိုယ်ကမှာဆန္ဒရစိတ်၊သင်ရတဲ့စိတ်၊နှမျိုးပေါ်တယ်။မှန်ပါဘူး။နားမျိုးရှိတော့ဘူးနော်။ဆန္ဒသင်ရတာလည်းဆန္ဒလည်းရှိပေါ်လေ၊သင်ရလည်းရှိပေါ့။ဘုလိုသမားတွေကဓမ္မတွေပေးချမှရလိမ့်မယ်။သူပြောပြီးတာဉာဏ်စိတ်ကဲ၊ကြားစိတ်ကဲ၊နာစိတ်ကဲ၊စားစိတ်ကဲ၊ရရန်ကောင်းစိတ်ကဲ၊ရရန်ကောင်းစိတ်ဆိုတာကကိုယ်စမောင်ကမှကိုယ်ပေါ်မှာရင်ပေါ်တယ်။မှန်ပါဘူး။ဒါတပြင်းတော့ပါတော့ကြောင့်ကိုရတော့မာကိုပေါ်တော့မှအောင်ပြင်းဧည့်ရဲ့နားရောက်ပါလားပြင်းဧည့်ရဲ့နားရောက်လို့ဆောဘုန်းကြီးကဆိုင်းဆွဲပြလိုက်တယ်ဆိုတော့ဒါပေါ်ရှင်နဲ့ရှင်မပေါ်တာဖြစ်တော့ကြောင့်ကိုစောင်းကဧည့်တယ်ဆိုတာဟုတ်တယ်လို့ဆုံးဖြတ်ကြတယ်အမြဲပေါ်တာမဟုတ်ဘူးမှန်ပါဘူးဒါကဲအရှိကံတရားတွေသိအောင်လို့ပြောပြနေပါတယ်တခါတည်းကဝန်းနဲ့ပေါ်တဲ့ဧည့်တယ်ပြောကြမှုဝန်းနဲ့ပေါ်တဲ့ဧည့်တယ်ကတော့တခါတည်းကြားရတယ်လူချင်းတဲ့လောဘစိတ်ကြီးပေါ်တယ်ဒါနဲ့တခါတည်းမှပေါ်တယ်ကိုယ်စမပါပါတခုရတယ်နော်ဝန်းနဲ့တခါတည်းကြားရတယ်အလိုမကြားတယ်ဆိုတော့စိတ်ကူးရင်လည်းပေါ်ခြင်းပေါ်နေပါပါတခါတည်းကြားရတယ်ပန်းတည်းရရှိတယ်စိတ်ပြန့်လင့်တယ်ဆိုတော့မောဟရောအဲဝိနည်းမှာအကုဒ္ဒဘက၃ခုပေါ့ဗျာ။မှန်ပါဘူး။ဥဒ္ဒဘကလည်းတခါတည်းကျတော့ပြည့်စင်ကမ်းညင်တဲ့အလောဘစိတ်ကြီးလည်းပေါ်တယ်။ပြည့်စင်ကမ်းညင်တဲ့စိတ်ကအလောဘစိတ်ကိုမှတ်လိုက်။မှန်ပါဘူး။တခါတည်းကျတော့ဂရဟမေတ္တာရှိတဲ့စိတ်ကလေးကမပေါ်ဘူး။မှန်ပါဘူး။အဲဒါကအလောဘစိတ်ကိုမှတ်လိုက်။အလောဘစိတ်ဆိုတာကဘယ်မှာမပြတ်မတဲ့စိတ်ပေါ့ကျနော်။ကရုဏာထားတဲ့စိတ်၊မေတ္တာထားတဲ့စိတ်ကအလောဘစိတ်။ရှင်းပြီနော်။အမောစေဆိုတာတခါတည်းကြတော့ကြောက်ကလေးတွေပါလေးတွေလည်းခင်ဗျားတို့အကျံစီလေးနဲ့ကြံတဲ့အခါကြလို့ရှင်အဲ့ဒါမောင်းနေအမောစေကိုခေါ်တယ်မှန်ပါဘုရားကလည်းကြံတော့မဟုတ်ဘူးပေါ့ဗျာကိုအလုံးလောကငယ်ငယ်ကိုကြံတာဥပဒေနဲ့မရှိဘူးလားအဲ့ဒါအမောစေလို့မှတ်ထားလိုက်နော်အဲ့ဒါဝန်းထဲမှာ6မျိုးပေါ့ဒါနဲ့ဧည့်သည်6ယောက်လို့အတွင်းဧည့်သည်6ယောက်လို့မှတ်ချက်ပါ။ဟုတ်ပါဘူး။ဒီကလေး
6ဆိုတော့ဟုတ်တယ်ဗျ5ဆိုတော့ဟုတ်တယ်ဗျနော်ဘုဘုံဒုက္ခဒိဋ္ဌိနဲ့ဆိုတော့တင်က6ထားလိုက်ပါဦးနော်အတွင်းက6ဆိုတော့အဲ့ဒါဆင်းရဲမရှိဘူးရှိပါဘူးအဲ့ဒီအဲ့ဒီဆိုတဲ့ပြင်တဲ့တိတိကဥပဒနာရှိတဲ့ပုဂ္ဂိုလ်မှာဟောကျုံတဲ့အခါရှိဖို့ပဲဒီ7ခုကတော့ရှင်းရရှင်းပါဘူး7ခုကတော့ဟောမကျုံတဲ့အခါကျတော့ဘယ်နဲ့နေနေခရားလို့ဆိုတော့အိုးသက်ဆောင်ရှိသေးတယ်ဟေးလို့ပြောရပါဘူးသက်ဆောင်ကဘာပါလိမ့်မလဲဆိုတော့နောက်ပါဒဂါရမလေသက်ဆောင်ကနေကိုထုတ်တဲ့စိတ်ကိအဲ့ဒါမသိအောင်ကြောက်တတ္တဝါကိုသုတ်တန်တော့မပို့ရအောင်စောင့်နေတဲ့စိတ်ကိုပေါ်ရင်းနေတယ်။တကယ်လေးပြန်ရှိုက်တဲ့စိတ်ဒီစိတ်ကလေးနှစ်ခုကတော့ခဏခဏဧည့်သည်ဆက်မရောက်မရှိလို့ရှင်ဘယ်လိုနှစ်ခုကအသက်စောင့်နေတာ။အမှန်ပါဘုရား။အဲ့ဒါအလုံး14ရက်ကြာတော့မှန်ပါဘုရား။ရှင်းညာ။ဒါပြန်အရှုခံတရား14ခုမမိကြ။အမှန်ပါဘုရား။ရှုခံတရား14ခုသတိရှာမှတ်ပါနော်အရှိခံတရားကပြင်ဧည့်ရဲ့6ဘုရားမှာအတွဲရဲ့က6ဣန္ဒေကနှစ်ပါးဣန္ဒေကနှစ်ခုကောမေဇာတွေကစိတ်တရားကြီးပဲလို့မှတ်လိုက်စမ်းဒီစိတ်တွေကိုဘုန်းကြီးတွေကဓမ္မတွေကဒီနေ့ပဲလာလို့ရှိရင်လည်းဒါစိတ်လိုပဲရှိဥစွာမှတ်လိုက်တဲ့အတွဲစိတ်ဆိုတာနာမ်နမလို့မှတ်တော့ဩနာမ်ပဲဆိုတော့သိကြမှန်ပါပါစိတ်ဥစွေကလည်းရုပ်ပေါ်မှာပေါ်ရသည်ဖြစ်တော့ကြောင့်ဩစိတ်ရဲ့ဘ ᱹ ပေါ်ပေါ်ပါလိမ့်မယ်ဆိုတော့ရုပ်ပေါ်မှာပေါ်ရမှန်ပါပါဒါပေမဲ့စိတ်ကနာအဘောသူအောက်အခံကရုပ်ပေါ်ဗျာမှန်ပါပါနိုင်ရုပ်လည်းကိုယ်တော်မှရှင်းရှင်းပါပါမြေလုံးကြီးဆိုလို့ရှိရင်မြေလုံးရုပ်ပေါ်မှာပေါ်မှာပါအဲ့ဒါနာယုတ်ပေါ်ဗျာနာစိတ်ဆိုလို့ရှိရင်လည်းနာယုတ်ပေါ်မှာနာကြတဲ့စိတ်ပေါ်မှာဆိုတော့ကိုကနာယုတ်ဖွဲ့ရလူသေးဘူးသူများနဲ့သူတွဲရတွဲရပေါ်နေတယ်ဆိုတော့ပြီးပြီးသားပါဘုရားမောင်ရှင်းတယ်ဘယ်လိုင်းဒေချာမှောက်ပါနော်အဲ့ဒါကိုရှင်းတစ်ခုကအဲခုနကအတွဲရေချောက်ရောက်ပါလေခရီးအုပ်ဘောမာကြီးအဲ့ကျန်နဲ့ပေါ်နေကြတာပဲသူတို့ရုပ်ပေါ်မှာပေါ်တာပဲဆိုတာမသိကြဘူးကောင်းပြီရှင်စင်းနဲ့ကုကြီးရှင်စင်းနဲ့ရှောက်စိတ်ကခေါ်လို့နေတော့လေထို့သူကခရီးအုပ်ဘောပေါ်ကြတာပဲဒါတော့ဟောရုပ်ပေါ်မှာနံပေါ်တယ်ဆိုတာသိကြဒါဖြင့်ဓမ္မတွေကဏ္ဍမှာဘာသာရင်ရှိကြုံလို့မေးတဲ့အခါဘာပေါ်ပေါ်ရုပ်ပေါ်မှာနံပေါ်တော့ရောက်နံရုပ်ပေါ်တာသူကလေရှင်းရုပ်ပေါ်မှာနာမ်ပေါ်တော့ရောနိုင်ရုပ်ပဲရှိဘာပေါ်ပေါ်ကနေဆိုကြအဲမြင်တော့လဲနိုင်ရုပ်ကမြင်တာကြားတာနိုင်ရုပ်ဆိုတော့ကိုကဒါရင်နိုင်ရုပ်သူခွဲကျလို့သေးရှင်းတော့ရေးတဲ့ကစိတ်တန်ဥပဒနာဟောမလို့ရှိဥစွာနိုင်ရုပ်ကိုကိုယ်တော်မဝေဖန်လိုက်မှန်ပါဒါကြောင့်နာမရူပပြိစေတဲ့ညာရပြီ။နာမ။နံရုပ်ပိုင်းခြားသိတဲ့ညာမရဘူး။ကျပါပါ။ရပြီလို့တရားဓမ္မတွေမှတ်လိုက်တော့။ဒါတရားဓမ္မတွေနောက်တော့အလုတ်တွေကြီးပြောမှဖြစ်နေတော့ဒါဝရှုရတွေကဒီ14ခုတည်းပုံမရှိပါလားဆိုတော့ပိုက်ပေါ့။နာမ။ဒါသေးချာမှတ်ထားကြပါ။ဒီတော့အစနှစ်ခုပြောတယ်ကိုယ်ရှိလေကိုဒူဒူဝဲလို့ကမှတ်လိုက်ပါပါအတူတူဝဲဒုက္ခဒုက္ခခွဲလိုက်ကြပါမှာမဟုတ်ပါပါတကယ်လည်းနိုင်ရသောပြိတ္တကလာသူလို့ရှင်ကနိုင်သောပြိတ္တကလာအကြောင်းပြုခွဲရအောင်မယ်လို့မဆိုရဘူးပါပါအကြောင်းပြုခွဲတော့ဒင်းသူသာနေတာပဲမျိုးလုံးစိတ်ကလေးဟာအရှင်းနဲ့မျိုးလုံးရုပ်နဲ့မပေါင်းမိပဲနဲ့ဉာဏ်စိတ်ပေါ်ပါဒါဖြင့်ဒီစိတ်ကလေးကဉာဏ်စိတ်ကလေးဟာအာယုံရဲ့ဒွာရရဲ့ဆိုတဲ့ဒွာရဆိုတဲ့ဒကာဓမ္မတို့အကြည့်ယူကလေးနှစ်ခုနဲ့တိုင်းမိလို့ပေါ်တာပါနှစ်ခုတိုင်းမိလို့ဉာဏ်စိတ်ပေါ်တယ်ပါပါနားကြတော့အတန်နဲ့ကြာရုံနဲ့တိုင်းမိလို့ပါပါဒီတိုင်းသွားလိုက်တော့ဘယ်ဆက်မအောင်ဒါအော်စိတ်ဖြစ်ခြင်းကြောင့်လည်းတို့သိပြီကြာကမှာဘုရားလာပြီးကျဲတဲ့စိတ်မဟုတ်ဘူးမဟုတ်ပါဘူးနှစ်ခွတိုက်လို့ပေါ်တဲ့စိတ်ကြီးပဲမှန်ပါဘူးဆိုတော့ဒါကဝိဇိကိစ္စတက်လိုက်ပါ
ခေါင်းကနာယုတ်ခေါ်လိုက်တာကဒိဋ္ဌိခေါ်လိုက်တာနာနယုတ်ကရှိတယ်ဆိုတော့ဒိဋ္ဌိမသေးဘူးလေအလိုလိုပေါ်လာလားကျန်းခုတိုက်ဆိုင်ရုပ်ပေါ်လာတော့အဲဒါကအလိုလိုပေါ်တယ်ဘယ်နဲ့ကြောင့်ပေါ်ပါလိမ့်မလို့ဆိုတော့တန်သေးရလာသေးတယ်အဲဒီဝိဇိကိစ္ဆာကသိတော့ကြောင့်ဒါဒီတရားဓမ္မတွေမှတ်လိုက်တာပေါ့တဲ့နှညာရတော့ဝိညာဏညာရတော့ပါပါကိုစမ်းပါဝိညာဉ်ညာရပါဘဝညာမပါဘူးပါပါဒါသိဖို့ဟောနေတယ်လို့ဘုန်းကြီးတရားဓမ္မတွေအလုံးလုံးမဲ့ပုဂ္ဂိုလ်တွေသေချာမှန်ပါပါရှင်းမလားကာမိကရဲ့နာမ်ရူပပရိစ္ဆေကညာပြည့်စည်ရပရိက္ခညာဆိုတဲ့ပေါင်းတိုင်းညာရတော့ပါပါနိုင်ရရပြီးဒီကလာသွားတဲ့ခါကျတော့နောက်တော့အင်းပြည့်ပြည့်ရှိဖို့သမောဒနာဥပိယပေးရပဲဆရာဘုန်းကြီးကသင်ဖို့လိုတယ်နော်အဲ့ဒါကြည့်လို့ကြရပြီတော့တရားဓမ္မတွေဥပဒနာရှိဆိုတာရှင်ဗျာတဲ့ရှင်ဗျာမြတ်ကတော့ဥပဒနာရှိပြီးနိဗ္ဗာန်ရောက်လာတဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်မိကမင်းကြီးကမေးဥပဒနာရှိနေလေတပည့်တော်အမေ့ရှိတာမှာတပည့်တော်နိဗ္ဗာန်ရောက်ကြောင်းလုံးချင်တဲ့ပုဂ္ဂိုလ်ဒုတိယပါဝင်မှာပဲမေးလိုက်တဲ့အခါကျတော့တရားကြီးရှင်နာသင်္ကပ္ပောတော်ရမှာသစ်တွေကြားတယ်မရှိဘူးလားရှိတယ်ဗျအဲသစ်တွေကြားတယ်ကသူတို့စားကြတဲ့သမန္တရာချင်းငယ်ဆိုင်ကရုံစားရှိတယ်လို့အပြေးလိုက်ခံတာချောင်းခံတာမေးတကယ်တော့ရေဘယ်နဲ့ခင်ညာချောင်းခံရအပြေးလိုက်ခံသူတို့ရဲ့ပြေးတဲ့ပုဂ္ဂိုလ်ကိုကမိပါမိပါကိုယ်ရှင်မိပါမိပါဒါပြန်ချောင်းခံပါဆိုတော့ဆိုသူပဲဒကာဓမ္မတွေကပမာရီကောင်းကောင်းနဲ့ချောင်းနေပါချောင်းနေတဲ့ကမြင်စိတ်ပေါ်ရင်မြင်စိတ်ဖြစ်ဖြစ်ရှုချက်ပါညာနဲ့နော်ပါပါချောင်းနေပါပမာရီကောင်းကောင်းနဲ့ချောင်းနေပါကိုစုံပါပါပါကြားစိတ်ပေါ်ရင်ကြားစိတ်ဖြစ်ဖြစ်ရှုလိုက်နာစိတ်ပေါ်ရင်အေးတော်ရရကြာတစ်တော့ဟာအဲကိုဘောရကိုရယ်ချောင်းဖမ်းမှပြီးတယ်သူတို့ကအကောင်ကြီးတွေဖြစ်တော့သူတို့နဲ့မြန်တဲ့အကောင်ကြီးကိုစားနာစားရတော့အောင်ဆိုတော့ဂျုံလေးပါလေးတွေကချောင်းပြီးမှဖမ်းရတယ်လို့ခင်ဗျားတွေကသိရင်နဲ့နေရာမှာတမားကြီးလေးထူပြီးချောင်းဖမ်းမှမှန်ပါဘူးဒါကြီးလေမှန်ပါဘူးဒီတိုင်းကျလို့မရဘူးနော်မှန်ပါဘူးချောင်းဖမ်းရမယ်ဆိုတဲ့အိဗယ်ကိုရှင်းပြမှန်ပါဘူးဒါဖြင့်တမားကြီးကောင်းကောင်းနဲ့သမားရည်ဥရခြုံထဲမှာအောင့်ပြီးတကြလာညံလေးဘူးဆိုကြားကဖြစ်ပြသည်ဆိုသားတော့ဖမ်းရမယ်။မှန်ပါရှင်းမလားရှင်းပါအလုတ်ကိုရှင်းရှင်းပေးနေတယ်ဆိုတာသိချာမှတ်ပါအလုတ်ရှင်းရှင်းပေးနေတယ်ဆိုတာကိုစုံမလို့မှန်ပါမှတ်မိလားသမားရည်ဥရခြုံထဲမှာအောင့်မှန်ပါတပည့်ကြပါအေးသမားရည်ဥရခြုံထဲမှာအောင့်ပြီးတကြလာကြားနေသူကညံပြီးအဲသားကြောင့်လည်းဒီကဝိညာဉ်စိတ်တွေကိုဖမ်းရတယ်။မှန်ပါဘူး။မိပေဘူး။မိပါဘူး။အဲ့တော့သမာဓိကျောင်းထဲမှာမအောင်လို့ရှင်းပြန်ဉာဏ်ကြီးဆိုကြာအပြေးလိုက်ဖမ်းလို့ရှင်းလွတ်သွားမှာပဲဆိုတော့ကိုကတော့ကိုပေါ်တော့မှတ်ရတယ်။မှန်ပါဘူး။မိနိုင်မှာမရှိသေးဘူး။ဒါကသမာဓိကြီးဆိုကျောင်းထဲမှာဉာဏ်ကြီးဆိုကြာကအမြဲတမ်းစောင့်ကြည့်ကြလားနေတော့မှဉာဏ်စိတ်ပေါ်ရင်ဉာဏ်စိတ်စားလိုက်ဆောင်နာမပါဘုရားပြည့်ပြည့်ရှုလိုက်ပြောတာပါဘုရားစိတ်ကိုရဘုရားစိတ်ကားလိုက်ပါဆိုတော့အဲညာနဲ့သားကောင်နဲ့မိရဲ့ကြည်နေတာမှန်ပါဘုရားထို့ဒီပဲဖြစ်ပြနေမယ့်အကဲ့ရဲ့ကြည်နေတာမှန်ပါမကိုက်ဘူးကိုက်ပါဘုရားဒါကြောင့်ဃာရမကြီးသဘောကျကြလုံလိရကြလုံလိရဒီတိုင်းကမှတ်ရမှန်ပါဘုရားချောင်းပန်းမှန်နေရကြမယ်ဆိုတော့ပေါ်ပါလားပေါ်ပါပါအေးဒါကဘုန်းကြီးကသရတ်တက်လို့ပြောဆိုတဲ့ဘဝရဲ့လို့လေဒကာရမတွေကမမှတ်ဖဲနဲ့ရှင်တော်သိဆိုတဲ့ယန္တာပုဂ္ဂိုလ်ရှိကိုမိလင်ကမင်းကြီးကမေးလို့ရက်ထပ်ပြီးဒီဘီကောနာမှာနိလိတူပါမင်းလို့သေသေးချာချာသူပါဠိတော်မှာဟောထားတဲ့အတွက်အင်းဘုန်းအောင်ပြီးမှရှုရမယ်ကွာတော်ရဲကကြာသားတော်ဒီတိုင်းမဖမ်းနိုင်ဘူးချောင်းမှာဖမ်းနိုင်ရတယ်ကွာတနေရာဘုံအောင်ပြီးချောင်းဖမ်းရတယ်ဆိုတော့ကဝိပဿနာရှိရင်ဒီလိုရသမာဓိချုပ်ထဲမှာညာအောင်ပြီးဒီကလာဘဝရေသားတော်နေပြီတဲ့ခေါင်းကဆန်းတစ်ခုကိုဖမ်း14ခုဖမ်းမှာ
ကျင်းမလားကျင်းပါဘုန်းကြီးကဆွေလေးကိုဖမ်းလိုက်ပါနောက်ကတရားဓမ္မတွေနားလိုက်ကြတယ်သမာဓိရောဘာနဲ့ဒီလိုဉာဏ်ကဘာနဲ့ဒီလိုဘုန်းကြီးကဆွေလေးကိုဘာနဲ့ဒီလိုသာမန်အဲ့ဒီသာကောင်ကြီးချောင်းဖမ်းရမိတယ်မှန်ပါပါဘုရားရှင်နေကြကြပါဘုရားနေကြပြီတဲ့ချောင်းဖမ်းလိုက်တဲ့ခါကျလို့ရှင်ရှင်တဲ့တခါတည်းအသေးကလေးတွေကြီးမိတယ်မှန်ပါအပြက်ကလေးတွေကြီးမိပါလေ။မှန်ပါပါ။သဘောကျ။အပြက်ကလေးတွေကြီးမိတဲ့ခါကျတော့ခင်အပြက်နဲ့မဲ့ဟာကြိုက်တယ်လို့ဆိုရတယ်မှာကိုဆုံးမှာ။မှန်ပါပါ။မဆိုပါနဲ့ဆိုတော့ရရသေးတယ်။မှန်ပါပါ။အဲ့ဒါအလုံးမလုံးတတ်သေးတဲ့ပုဂ္ဂိုလ်တွေအတွက်တော်ကောင်အလုံးလုံးပြီးတဲ့ပုဂ္ဂိုလ်တွေအတွက်တော်ကောင်ဒီနေ့သေးသေးချာချာပြောတယ်လို့မှတ်ပါ။မှန်ပါပါ။ဒီချာပြောတယ်လို့မှတ်ပါ။ဝဒနာရှင်ဤနေတည်းကိုရှင်နာသိင်္ဂမိလိင်္ဂမင်းကြီးသင်တာပါဘုရားယထာဝိဒီဝိကောနာမဆိုတဲ့တိုင်ဒီဝိကောဆိုတဲ့จิตသိက္ခာဆိုတာပါပဲနော်နိယေတဝါဆိုတာပုံအောင်အောင်ပဲကွာဒီတိုင်းဆိုတာနော်ထို့ဒီပဲရောဂါဆိုတာပုဂ္ဂိုလ်တော့တမာရီချုပ်ထဲမှာညာအောင်ပြီးဒီကရသားတော်ဆက်လေးကောင်ပေါ်ရဖမ်းမှာရှင်းမလားရှင်းပါပါဒါတော့ခင်ဗျားတို့ဆယ်လေးခုလုံးပြန်ကြဲတော့မှမပေါ်မှန်ပါပါတခုသာပေါ်မယ်မှန်ပါပါတခုသာပေါ်မယ်ဆိုတော့မမိပြရရှိသေးရဲ့မှန်ပါပါဒါကိုသူ့မှာဖန်တတ်ဖန်တတ်ပါဓဂဝနုပဒနာလေလို့သူသင်နေတာစိတ်ကိုဖန်ခင်းနေတဲ့စိတ်ဓာနုပဒနာမှန်ပါပါစိတ်ဓာကစိတ်အနုပဒနာကနောက်ကနေချောင်းဖန်တာကိုဆိုတာမှန်ပါစိတ်ဓာကစိတ်အနုပါဒနာကဆောင်းဖန်တာကိုဆိုတော့ပေါင်းလိုက်တော့စိတ်ကနုပါဒနာရှင်းမလားရှင်းပါပါစိတ်ကကခေါင်းငါ14ခုပေါ်ရာကိုစိတ်ဆိုပါတယ်သဘောကျပါအနုပါဒနာဆိုရာကဘာလဲဆောင်းဖန်တာတဲ့ဓမ္မရီပြင်ပြန်တဲ့ဆောင်းဖန်တာအနုပါဒနာလို့ခေါ်ပါတယ်ပေါင်းလိုက်တော့ဘယ်နဲ့ခေါ်ကြစိတ်နဲ့ဒါပြန်မနဲ့ဤနဲ့ပေါင်းတော့မဤဆိုလို့ပေါ့မှန်ပါကလေးတို့ကသာပေါင်းလို့နော်စိတ်ဓာတ်နဲ့နုပဒနာနဲ့တွဲပြီးမောင်းနေတွဲရပါစိတ်ဓာတ်ကဘာပါလိမ့်ဆယ်လေးမျိုးခေါ်နေတာဆရာဘုန်းကြီးပြထားတဲ့စိတ်ဆယ်လေးမျိုးကိုစိတ်လို့ခေါ်လိုက်ပါပါနုပဒနာကဘာပါလိမ့်မလဲလို့မေးတဲ့အခါတော့သူ့ကိုဗန္တလေးလေးရှိဖို့ပါပဲသမာဓိနဲ့ပညာဆိုပါတယ်ပေါ်ကြဒါပေမဲ့ဒီကိုမိုရှင်းပါရဲ့လားလို့မေးရင်မနဲ့ပြည်ကြရှင်းပြီအလုံးမလုံးတက်တဲ့ပုဂ္ဂိုလ်မရှိပါဘူးဆိုတော့ခြေနေရောက်သင်ပေးနေတယ်ဆိုတော့ကိုယ်လည်းနောက်ပါတယ်ဓမ္မကြီးကံထူးလို့ကြုံကြရတယ်ဆိုတော့လည်းကိုယ်ဆုံးမပြောဘူးမလိုတော့ဘူးဒါဖြင့်ငေါအောင်ဆရာဘုန်းကြီးကဒိဋ္ဌိနဲ့ခေါ်ပြီးဝိသိကိစ္စလည်းသတ်ပြီးဒီကုနုပဒနာရောက်လာပြီသမဂ္ဂနာဥရိယပြေရောက်လာပြီကိုယ်ဆုံးမှန်ပါဘူးအဲ့ဒီလည်းရောက်လာတော့ဒီညာနဲ့တရားဓမ္မတွေဒီသမာဓိဥသောခြုံနဲ့မှာဉာဏ်ဤဥသောသိတ္တကြားတော့ကိုသာဝိကာလသာကောင်ဆန်းကောင်တကောင်ကြီးပေါ်နေတာတော့ခင်ဗျားတို့မလွတ်အောင်ဖမ်းရင်ပဲမှန်ပါဘူးဖမ်းလိုက်တဲ့အခါကျတော့အဖမ်းခံရတာကစိတ်ဖမ်းတာကအနုပါဒနာရှင်းမလားဖမ်းခံရတာစိတ်ပါဉာဏ်ဖမ်းတာကနုပဒနာဆိုတာဖန်တလေလေးရှိတာဘူးဆိုပါလေဒါကြောင့်စိတ်ကနုပဒနာဒါကြီးလည်းရှင်းပြီစိတ်ကနုပဒနာဆိုတာသဘောကျကြတာဟောသာကံပါနေသေးလားဒုညာနဲ့ရှင်းသွားပါလားရှင်းပါပါရှင်းသွားပြီနော်သာကံပါနေပြန်လေကိုကသူတို့ကမရဘာသာဝနာမလဲတဲ့အတွက်ဒါဘုန်းကြီးတွေလုံးဆိုပြီးချင်းနေကြတယ်မဟုတ်ပါဘူးလို့စိတ်ကိုဖန်တလေလေးရှိတာသဘောကြစိတ်ကိုအဲ့ဒါပါဠိလိုပုံတော့ပြောရစ်သွားမြန်မာလိုပြန်လိုက်တော့စိတ်ကိုဖန်တယ်လေရှိတာဥပါရှင်တညင်းနေဖို့မလိုတော့ဘူးဒါကြရင်ဒီလောက်ကျင်းလို့ရှိရင်ဖြင့်ဘယ်လိုရအောင်ရှင်ရားဘုရားရှင်ကိုရမေကြီးရဲ့စိတ်ကနုပဒနာဟောပါလိမ့်မလဲလို့မေးတဲ့အခါကျတော့မှကွာတဲ့သတ္တပတိမဲ့ဆိုတဲ့ဒိဋ္ဌိတတ္တဟိသောတပတိမဲ့လူချင်းဒိဋ္ဌိသမယအထက်မဲ့လူချင်းတဏှာသမယမှတ်မိကြပါဘုရားအောက်ဆုံးမဲ့လူချင်းအထက်မဲ့လူချင်းတဏှာသမယဆိုတော့ဒီမှာဆရာတွေက
မှာတော့ကြမယ်ဆိုလို့ရှိရင်တဏှာကခေါ်ထားလို့ရှိရင်ကုသမုံအရင်တရမှာမသတ်ဆိုင်နဲ့နောက်ကမှာသာနေတော့မောနေမှာသာမာမောနေလို့ရှိရင်လေရကီဒီတိုင်ရောက်ပါတယ်ဒါကြောင့်အာရုံတရားဒီကတိကဒါအရင်လောက်ပါကွာစိတ်မှာဒိဋ္ဌိအများဆုံးပဲကွာဒါကြောင့်ဒိဋ္ဌိကမှသောတာပန်ဒီရင်သောတာပတိမမရပဲနဲ့လေအမှတ်ရကြံလို့ကိုကဒါဖြင့်ဒိဋ္ဌိတတ်တဲ့အလုပ်ကိုရှေ့ထားပါ။မှန်ပါဘူး။ဒီဘာတွေရှင်းရမယ်။မှန်ပါဘူး။ဒါကတရားဓမ္မတွေရှင်းရဲ့စိတ်ဓာတ်ဥပဒနာဘာကြောင့်ဆရာဘုန်းကြီးလမ်းခင်းပြီးကျဲတွင်းပြောဆိုနေပါလိမ့်မလဲလို့ဆိုတော့ဘာသတ်တာ။ဒါရင်သောတာပတိမကဘာပဲရာဒိဋ္ဌိပဲတာပဲဆိုတော့ရိမ့်မိ။ဒါရင်ဒီမလို့ရှင်ဒီမမရပါနဲ့အထက်မှခုန်တက်လို့မရပါဘူး။ဒါပြန်တခါကြီးရင်ကြာလို့ရတော့မှာမလို့ရဘူးအဝရှင်တို့နေကြကြာနောက်ကတရားဓမ္မတွေနေကြကြပါတော့ခလောက်ပမန်းခံပြောနေလို့ရှိရင်ဖြင့်ခမရတို့ခြေခြေနဲ့နဲ့ဒီသဘောကြကိုကောင်းပါပြီဒါတော့ပြန်ဒီလိုလုံကြီးပေးလိုက်တော့စိတ်ပေါ်မှာဒိဋ္ဌိအများဆုံးဖို့ဉာဏ်လေးလေးနဲ့ဒိဋ္ဌိများတဲ့ပုဂ္ဂိုလ်စိတ်တဉ္စပတနာပေးသူနဲ့ကြော်တော့ကွာဉာဏ်အရရေးမယ်ကွာဉာဏ်အရရေးမယ်တဲ့ဒိဋ္ဌိကလည်းများမယ်ဆိုလို့ရှိရင်ပြန်ပါပေးရဒါကုသမအနန္တရှိသိအောင်ပေးတာပေါ့လားပေါ့ပါအနန္တရှိသိအောင်မပေးလို့ရှိရင်လည်းလွင်ပြီးပါမရှိပါဘူးရှင်းမင်းကောင်းပြီဒါဖြင့်ခုနာမည်သေးရောပြန့်တာပြန်ပါဘုရားတတပရိမတ်ကိုရှင်းရရလို့တဲ့ပုဂ္ဂိုလ်သူရမှလည်းဆက်တက်နိုင်တော့သောတပရိမတ်ဆိုတဲ့ဒိဋ္ဌိညောရောနိဗ္ဗာန်ကဘုဒိဋ္ဌိသမနိဗ္ဗာန်ရတယ်ပထမနိဗ္ဗာန်လို့ရင်ဒိဋ္ဌိသရအဲ့တော့ဒီကရဏဓမ္မဒီစိတ်ချက်လေးကိုရှုပေးပါဆိုတော့ဟောဒိဋ္ဌိပြုတ်ွယ်လိမ့်မယ်ဆိုတာကိုဘောဘောရတယ်သိကျန်ဆုံးဖြတ်ချလိုက်ပါရှင်းနေလားနေကာနာတော့ရာသရာကစိတ်ဝိတရာကစိတ်ဥပ္ပင်းစာသံပါနေတယ်မင်းသိတဲ့စိတ်မရှိသဘောကြဒါမင်းတို့စာရဲပါတဲ့စိတ်ဒီအကုန်မဆရာဘုန်းကြီးထင်ထားတဲ့စာအတူတူပဲမှန်ပါလားသဘောကြစာရမ်းမှာနာမပေးထားတာနဲ့အခုဆရာဘုန်းကြီးပေးတာနဲ့ဟာကအတူတူပဲလို့မှန်ပါလားတို့ကသာနာပိုးနေတာတွေကကိုယ်ဝရှိဘူးသာနာကအရိယာဖြစ်ပြီးမှရှုရမယ်စိတ်ဒီပါနဲ့အဲ့ဒါတွေကမသိတဲ့ပုဂ္ဂိုလ်တွေကဟောဒီစိတ်တွေဒီစိတ်တွေနဲ့ကမဟုတ်ဘုရားဟောတာအဲ့ဒီစိတ်ဒီပါရှုရမယ်ဆိုတော့ရှုတူကအရိယာမှမဟုတ်သေးတဲ့ပဲအရိယာရတဲ့စိတ်ကိုကျက်လို့ရှုလို့ဖြစ်ပါမဖြစ်နိုင်တော့ပုသုဇဉ်သာနာပေါ်တဲ့စိတ်ဟာဖြင့်သူစံမျိုးသာရှုတော့ပါကျင်းမလားကုလူရှင်ရဲ့စိတ်ကတော့ရောက်မှသတ္တဂံဖြစ်ရောက်ပါဘူးအဲ့တော့ဥပဘဝကဟောထားတာကကုလူရှင်တွေ့ရောကိုယ်ကအရိယာတွေ့ရောဟောတာကျင်းမလားကျင်းပါဘူးဥပတိကံပါဠိတော်ကြီးဟောထားတာကတကယ်ကိုကုလူရှင်တွေ့ဟောတာလားကုလူရှင်ရောအရိယာရောဟောတာလားကုလူရှင်ရောဟောတာလားသူကတော့ဟောရတယ်မှာပရိနိဗ္ဗာန်သမတ်ကိုယ်တော်ကြီးကဟုတ်ဘူးလားကျုပ်ကရာရိယစိတ်ကိုကျုပ်ကရှုကြံလို့ရှိရင်မရှိတာရှိလို့ဖြစ်နေပါပါ။အဲကြောင့်ကျုပ်ကနာပေါ်တဲ့စိတ်ကပြန်ဒီ၁၄မျိုးပဲ။ပါပါ။ဒီ၁၄မျိုးကိုနိုင်သွားရင်ပြီးတာပဲအရိယတက်ပါလား။ရှင်းမလားမ။ရှင်းပါ။ဇာတ်ကရာကုန်ရှုရမှာလား။မရှုနဲ့ပဲ။ရဘုဒ္ဓရာစိတ်ကံသစ္စာစိတ်ကံသစ္စာစိတ်ကံဤသာအနုတ္တရာစိတ်ကံအနုတ္တရာစိတ်ကံဤသာ၌သောကုပ္ပယစိတ်လည်းရှိလို့ခရားဟောတာသူတို့ကသောကုပ္ပယစိတ်ကိုရောက်မှာမဟုတ်ဘူးမှန်ပါဘူးအဲဒါဆိုတော့ဘုန်းကြီးကဒီကလေးကိုဒီသမင်းလုတ်လေးနဲ့မျှတယ်ဆိုပြီးဒီသမင်းလုတ်ကိုကျွေးမှန်ပါဘူးမင်းကဒကာဓမ္မတွေကလေးပဲဆက်ပါတော့သောကုပ္ပယနဲ့ကြည့်လိုက်တော့သူသမင်းလုတ်နဲ့သူကျွေးမှသာရင်သူကျမ်းမာရေးဖြစ်မှာပါပါသမန်လို့ကြီးရင်သူဆင်းရဲသွားဖြစ်မှာဖြစ်ပေအဲ့ဒါကြောင့်ဒါရီကူလဲကိုကဝေပန်ယူတတ်မှာဒါကဘုရားရှင်ဟောတာဒါကအရိယာဟောကိုစမ်းပါမှန်ပါဒီလိုမျိုးကံတဲ့နဲ့ဟာဒါကလည်းဘုရားဟောကြီးပဲလုတ်ပါလားกว่าဆို
ဘောထပ်ပါပြီးတော့တယ်ကိုယ်မရှိတာယူအောင်လို့ဖြင့်မှန်ပါပါသဘောပါကြမှန်ပါအမတန်ရေးကြည့်တယ်စစ်စစ်နဲ့တော့ပြောနေတယ်ဆိုတော့လေကိုယ်ကတော့ကိုယ်ပေါ်လို့ရင်းနေပါမှန်ပါကဲဒီကိုယ်နဲ့လက်ကျန်တဲ့စိတ်ရှိတယ်ဆိုတာကိုပေါ်လာ။ပေါ်ပါဘူး။ကဲကိုယ်နဲ့လက်ကျန်တဲ့စိတ်ကကစောင်းကကိုယ်တန်တာဘယ်နှမျိုးပေါ်လဲ။ကဲခေါင်းကစနေမျိုးစလေးမျိုးပေါ်လေ။မှန်ပါပါ။ရောက်ခဲ့ပြီပါ့။ဒါတော့မောင်နဲ့သိပြီဆိုတာ။ကဲနောက်ပါဘာမှမရသိပြီဆိုကြပါလိမ့်။မတ်တာရောရေးရင်ကြပေါ်မသိတဲ့ပုဂ္ဂိုလ်နေလေလားရေးရပါတယ်နော်။ကဲသိတဲ့ပုဂ္ဂိုလ်ကကူးယူရပါလေဆိုတာကိုလည်းရှင်းတော့ဝိပဿနာဆိုတာစောင့်ဆိုင်ရမယ်ဆိုတာလေးကိုလည်းတစ်လုံးနဲ့မှတ်ထားပါပါခပရိယသင်္တာတော့မဲတော့ရှင်နာဘိယန္တာကသင်္တာမှန်ပါပါဒါကြီးလိုက်ပေါ်လာပေါ်ပါလားကိုယ်ကလိုက်ပြီးရှားနေရှားနေနဲ့မှန်ပါရှားရှုရင်ပြည့်ညက်ဖြစ်ပါတယ်မှန်ပါရှားပြီးရှုရင်ပြည့်ညက်ဖြစ်တယ်အဲစောင့်ပြီးပေါ်ရာကိုရှုရင်ဘာမှမဖြစ်ဘူးကျင်းမလားကောင်းပြီဒါဖြင့်တကယ်ကိုဘုရားရှုเสียရဲ့ဆယ်လေးမျိုးတွေ့ပြီရှုတာလဲသမာဓိပညာနဲ့ရှုရမှာလို့ရှင်ဘုရားကပြောတာတော့တပည့်ရဲ့သမာဓိဆိုချုပ်နေမှာပညာကြီးဆိုကြောင်းပြီးတခါတော့ဖမ်းပါလို့ရှင်ဘုရားတင်ထားတဲ့တပည့်ရဲ့လို့ပြောမရှင်းမရှိပါဘူးဆိုတော့ဒီနေ့ကောင်းခံရတာရှင်းရလေဘူးလားရှင်းပါပြီတဲ့ဘယ်မှာလဲနောက်ကကလေးမလေးတွေသိသိကြကြမှတ်ပါဘာကြောင့်လဲဆိုတော့ဒီဒိဋ္ဌိမပြုတ်သေးကာလပတ်လုံးကိုပေါ်တော့ကိုရတော့မှတ်လိုက်ဘာကြီးလူလို့ဘာကြီးတန်တန်ဒိဋ္ဌိကပဲပေါ်ပြီအမှန်ဘာကြီးလူလို့ဘာကြီးတန်တန်သူတို့ရောက်ရတာနေပြီကမင်းမင်းကုသိုလ်အချိန်ရှိသေးနေသေးတာပေါ့ကွာငါဆွေးချက်ကြီးမရသေးဘူးဆိုတဲ့အိဗယ်နည်းနည်းစောင့်လာပါအမှန်ရှင်ဆိုဒိဋ္ဌိပါသွားလို့ရှင်ကိုသုံးမောင်းဒိဋ္ဌိရဆွဲချိုက်မှန်ပါမကြောက်ဘူးလားကြောက်ပါအဲ့တော့ဒိဋ္ဌိရခဏခဏတရားဓမ္မတွေလည်းပြောတယ်ငရဲမျိုးကြီးမှန်ပါငရဲမျိုးကြီးပါသွားတဲ့ပုဂ္ဂိုလ်ကငရဲလွတ်ချံပါတယ်ဆိုလို့ရှိရင်ဒီနေ့နေကြောက်မှန်ပါကုသိုလ်ကြီးတွေကြောင့်ကြီးတွေကံကြီးတွေဘုရားကြီးတွေမျိုးဘုံဘုံလုံးများတော့လေဒိဋ္ဌိမပြုတ်သေးဗျံပရာသေးဆိုတဲ့ဘေးကြီးဟာတရားဓမ္မတွေမလွတ်သေးမိုက်တော့မှန်ပါရှင်းမလားအဲ့ဒါကြောင့်ဒိဋ္ဌိမပြုတ်သေးရင်ဖြင့်ဘာနဲ့မှတင့်တိတ်နေသေးနဲ့ကိုယ်စုံမမှာဟုတ်လားငါတို့လူကမေးတာကလည်းများများသမီးတွေကလည်းများများနဲ့ကိစ္စတွေသူရဲ့တန်းရပေးရကမ်းရတာတွေများပါပြီစေနာဆုံးတာလည်းပြတ်တာများခဲ့ပါတော့ဦးစေနာချက်ဒိဋ္ဌိရဒိဋ္ဌိချက်ရှင်းမလားခိုင်းလိုက်စေနာကဒိဋ္ဌိကဒိဋ္ဌိကတရားတဲ့စေနာနဲ့ဒိဋ္ဌိဆိုတာကတရားကြီးဥစ္စာပဲစေနာလည်းသူဆရာသူကျိုးပေးမှာပဲဒိဋ္ဌိကငါလို့ရှင်လာလို့မှာပဲကိုယ်စမမလုပ်ပေဘူးလားရှင်းမလားဒါရင်ဒါပြန်တရားဓမ္မတွေခဏရရနိုင်နှစ်ပါးကိုသူတို့အလုပ်ပေးတာကိုရှင်းကြပါမှန်ရန်တာကြီးနှစ်ပါးဒီစိတ်ဓာတ်ဥပါဒနာကိုသူတို့ပြောကြစိတ်ဓာတ်ဥပါဒနာပြောကြတော့ကိုယ်ရတဲ့ကိုယ်ပေါ်တော့စဉ်းစားတာရန်တာကြီးကရန်တာဖြစ်ပြီးသူတို့ဒီအလုပ်ကတက်ခဲ့ပြီးသားဘာဖြစ်လို့စိတ်ဓာတ်ဥပါဒနာတွေပြန်ပြီးဒီကရာပြောက်ပြီးတဘာကမေးတဘာကဖြေထုတ်နေပါလိမ့်မျိုးမေးတော့ဩနောင်လာနောက်သားများရန်တာကြီးကမင်းမြန်သွားတယ်ဆိုတာ၆ခန့်ကျက်အမေအခြေကလည်းတန်လျာမရှိတဲ့ပုဂ္ဂိုလ်ဒိဋ္ဌိပြုတ်ပြီးတဲ့ပုဂ္ဂိုလ်တဏှာပြုတ်ပြီးတဲ့ပုဂ္ဂိုလ်တွေကအမေကံကလည်းထုတ်တူအမေသမားကလည်းထုတ်တူဖြစ်တော့ကြောင့်သူတို့ပြောတာအမှန်ကြီးပဲဆိုပြီးနောင်လာနောက်သားတွေအတိပြုရပါလေလို့ဟောတာမှန်ပါဘူးဆိုတော့လုံလောက်ပါနောင်လာနောက်သားတွေအတိပြုရပါစေတော့တို့နှစ်ပါးပြောတာဆိုတော့ပြည်ပြည်ကပုဂ္ဂိုလ်ကပြောတာလားစလုံးမပုဂ္ဂိုလ်ကပြောတာပြည်ပြည်ကဘုရားကတက်တယ်လို့ဖုံပြီးကလာနေလို့မင်းတို့ဒီလမ်းလဲရပါဆိုတော့ပြောတယ်စကားမှန်ပါဗျာခဲရင်သိကြပါလားဘုရားဒီလမ်းကတက်ကြပါလားကွာမင်းတို့လည်းဒီလမ်းကလဲရကြပါသံတရားမရှိဘဲနဲ့လဲရကြကွာသို့ပြီးကလာသိသိချာချာခရီးခံကြလို့ကိုစုံးမ
အကိုကလုံလောက်အောင်လို့ရေးတင်းတင်းနဲ့ဒီလန်လိုက်ပါစေလို့သူတို့နှစ်ပါးမေးပြီလို့အမေဆိုတော့ဘဝရည်တဲ့ခံယုံနာပြန်မရှိတော့ဘူးဒီထဲမှာသူတို့နှစ်ပါးမေးပြီကိုဘုရားကလက်မထိုးသေးဘူးမင်းတို့မေးပြရကွာငါဟောတယ်ဒီတိုင်းဟောမှာပဲလို့လက်မထိုးသေးဘူးပါပါဆိုတော့ဘုံဘာလည်းမထိုးတာလားဆိုတော့အတိတ်ကရောပေါ့ပါပါဖြစ်သေးဘူးလားဖြစ်ပါပါအဲဒါဖြင့်လုတ်တဲ့မလုတ်တဲ့သိကြတယ်ပါပါတန်ရရနဲ့ကရေးတင်းနဲ့ရေးတင်းနဲ့လုတ်ပါတယ်ဆိုတော့ဓမ္မတွေကဘုန်းကြီးကလေးစားစွာနဲ့ပဲရေးတင်းနဲ့လုတ်ပါဆိုတာကိုမေတ္တာရှိတာပြောတယ်ပါပါဆုံးပါပါပါကြရက်ဘုရားဓမ္မဆိုတော့သိကြဘူးလားပါပါဟုတ်ပြီဒါဖြင့်ပါတဲ့ဘုရားရှိခိုးကဏ္ဍုံကျုပ်ပြေသူဘယ်လိုပြောလိုက်ကြုံဆိုတော့ပြီးတော့လေသားကိုဖွင့်ပြီးတရားဓမ္မကြီးကြားပါအကျဉ်းတရားပုဂ္ဂိုလ်ကကွာစိတ်ကိုဖြစ်ပြမြောင်ငြင်းွေအောင်မလို့ကျင်အောင်ဟောနိုင်တဲ့ပုဂ္ဂိုလ်ဖြစ်ခဲ့လို့ရှင်းတယ်သူဓမ္မအဋ္ဌကကိုဆုံးဖြတ်ချက်ချပါရှင်းပါဒီပုဂ္ဂိုလ်ကစိတ်ကပါတဲ့မောအောင်ရောမလို့ကြအောင်ခေါ်နိုင်လို့ပုဂ္ဂိုလ်ကိုမင်းတို့ရှားလဲရှားရှားလို့တွေ့ရတယ်ရှင်ဒီပုဂ္ဂိုလ်ဓမ္မဂတိကအကောင်းဆုံးလို့မှတ်လိုက်စိတ်ကိုသဘောကျနောက်ကြတော့ဘာလဲမင်းတို့ကခေါ်လို့ဒီပုဂ္ဂိုလ်အကောင်းဆုံးပုဂ္ဂိုလ်ခေါ်တာကိုမင်းတို့နားရလို့ရှင်ဗျာဩတို့တရားပုဂ္ဂိုလ်ကဗျာအကောင်းဆုံးပုဂ္ဂိုလ်တွေ့ပြီဆိုပြီးမင်းတို့ဒီပြမရနိုင်ဒီစိတ်ကိုပါနိဗ္ဗာန်ရဲ့ဖြစ်အောင်ငြင်းွက်အောင်မလို့ခြင်းအောင်ကြင့်နိုင်လို့ရှိရင်လေမင်းတို့ဟာဓမ္မနုဓမ္မပฏิပတ်တိပုဂ္ဂိုလ်ဖြစ်ပြီးဟုတ်ပါရှင်းလားမရှိရှိပါဘူးဘယ်နဲ့အဲ့ဒါကိုမလို့ခြင်းအောင်ငြင်းွက်အောင်ဟောနိုင်ရင်ဓမ္မရိကကောင်းဟုတ်ပါသဘောကျစိတ်ကိုမလို့ခြင်းအောင်ဒကာဓမ္မတွေကငြင်းွက်အောင်ကြင့်နိုင်လို့ရှိရင်လေဓမ္မနုဓမ္မပฏิပတ်တိပုဂ္ဂိုလ်ဖြစ်သွားပြီဟုတ်ပါသဘောကျရှင်းလားမရှိရှိတော့ဟုတ်ပါဒီစိတ်ကိုပဲกว่าတဲ့အမဒီစိတ်ကိုပဲกว่าတဲ့တခါတည်းညင်းငွေ့အောင်မလို့ချင်အောင်ဥပါဒစိတ်နဲ့ပြန်ဘယ်တော့မှငါဒီကားလို့ဆိုလို့ချင်းဖြင့်ဆွဲလမ်းမှုဥပါဒချုပ်အောင်ရှုနိုင်တဲ့ပုဂ္ဂိုလ်ပြေးလို့ချင်းယခုဘုရားနိဗ္ဗာန်ရမယ့်ပုဂ္ဂိုလ်တို့ဒုစရပါဆုံးပဲချက်ရှာဘလို့ပိုင်တယ်ပါပါတရားတော်ကလည်းအမှန်ကန်ကိုယ်တော်ကြီးနှစ်ပါးအရင်ကရှိသွားပြီကလားမင်းတို့ရေကျင်းလို့စမ်းပါကွာဒီလိုဟောတဲ့ပုဂ္ဂိုလ်လည်းရှားကွာဒီလိုလည်းကျင့်မြောင်ကျင့်ကွာဒီလိုကျင့်လို့ဒီလိုစိတ်ပေါ်မှာမဆွဲလန်းတော့ငြင်းငွေ့ပြီးမဆွဲလန်းတော့ပါဘူးဆိုလို့ရှိရင်လည်းဒီဘုရားဒီခဏမှာနိဗ္ဗာန်ရမယ်လို့ဒုံးမြောက်တောင်းခံတယ်ဆိုတော့ဒကာကြီးလည်းဒီတဲ့ရေကျင်းနေတော့မရှိဘူးမှန်ပါဘူးကုန်သေးဘူးလည်းမှန်ပါဘူးစကားကုန်သွားတယ်အဲ့ဒီတော့ခင်ဗျားတို့ကဘုန်းကြီးကစကားဖြစ်ဆွရမှာကိုရတော့ဘာမှခင်ဗျားတို့ကကြီးများပြီးဒီကရမနေနဲ့တော့ဘုံရောက်လာမှတူပြီးစိတ်ပေါ်ကတောင်းဝန်ခါရှာဒီလိုကျင့်ပြီးဒီလိုကျင့်ဓမ္မနုဓမ္မပฏิပတ်တိပုဂ္ဂိုလ်ယောဂီပုဂ္ဂိုလ်မှာဖြစ်ပြီးဒီလိုဆုံးအောင်စိတ်ကိုဆုံးအောင်လိုက်ပြီးစိတ်ပေါ်၌စိတ်ဆုံးသွားတဲ့ဆိုတော့ကိုယ်ဆုံးအောင်ဆွလန်းတဲ့ဥပါဒဏ်ရှိသေးရဲ့အဲ့ဒီဥပါဒဏ်မရှိရစိတ်ဆုံးတဲ့စီရောက်ဥပါဒဏ်ပြုတ်အောင်ကျင့်ရလို့ကြည့်ရလေတဲ့ယခုကနိဗ္ဗာန်ရမယ့်ပုဂ္ဂိုလ်လို့သူသုံးယောက်သဘောတူနောင်လာနောက်ပန်းရအတွက်ရေးတင်လို့ရအောင်တို့တော့ဖြင့်အာလံပရိနိဗ္ဗာန်ဆံရမှာလေကြီးဖြစ်နေတယ်နောင်လာနောက်ပန်းအတွက်ဆိုပြီးထားခဲ့တယ်ပါဠိမှာဆိုတော့ကိုကတော်လေးစားကြီးတာနောက်ကဓမ္မတွေကြပါလေးကျော်စိတ်တဲ့စကားလေးစားလိုက်တဲ့တရားဆိုပေါ်လာ။ဘုရား။ဘုရားကြီးတို့ကဘာလို့နေသေးဆုံးဆိုတော့ဒီစိတ်ပေါ်မှာညင်းရပြောပြီးကြလားစိတ်ဟာတရားတော်မှလို့ခမည်းတော်နှိမ့်ဆက်နေတယ်လို့ဆိုတော့ဘုရားကစိတ်ပေါ်မှာညင်းရပြောအောင်။ဘာဖြစ်လဲလဲဆိုတော့စိတ်ဉာဏ်နဲ့နေသေးလို့ကစိတ်တတ်တဲ့ပြိကတိစိတ်ဉာဏ်နဲ့နေသေးလို့ကလောကလောကကြီးကိုစိတ်ဉာဏ်စိတ်ကနေရသေးဆောင်းနေသိဆောင်တာဘုံဘုံရောက်ပြဒီဘုံရောက်သွားဆိုတော့ဘာတွေပါလဲသိဆောင်တာဒါကြအတိဘုရားကြီးသွားပြီးတွန့်နေတာဘာတွေပါလဲသိဆောင်တာစိတ်တတ်တာစိတ်ကိနာပရိကတိသူပဲတဲ့ဟိုဆောင်ဒီဆောင်ပြီးကြံစီပြီးဒီကလာသူလုံးနေတာသူ့မနိုင်ရတာနဲ့
ဒကာဓမ္မတို့ခမည်းတော်ကြီးကဟိုဘုံရောက်ဒီဘုံရောက်ပြောက်နေမှာမဟုတ်ဘူး။မရရောက်သွားတယ်ဆိုတော့ဒီစိတ်ကပေါ်တယ်။မရရောက်သွားတယ်ဆိုတော့အခုလိုစိတ်ကပေါ်ချင်။သဘောကျလား။အခုလိုစိတ်ကနေဒကာဓမ္မတွေဆောင်းသွားပြန်လို့သူ့တီရောက်။အခုလိုစိတ်ကအခုလိုစိတ်ကနေဒီကာလတခါကျရင်တိရစ္ဆာန်ခင်တော့တိရစ္ဆာန်ဖြစ်သွားတာတွေကိုကိုယ်စမ်းမှာ။ဒါဘယ်လိုဆောင်းသွားတာ။ဒါပြန်ဒီစိတ်ကတို့တဏ္ဍာမျိုးမျိုးအချက်တွေကျူးနေလို့နေတဲ့စိတ်ဖြစ်တယ်။မှန်ပါဗျာ။ဒါပြန်ဒီစိတ်ပေါင်းတိုက်မပေါင်းနိုင်ဘူး။မှန်ပါဗျာ။စိတ်ကိုညှင်းမောင်းပြောတယ်။မှန်ပါဗျာ။သဘောကျ။မှန်ပါဗျာ။အဲ့တော့ဒီစိတ်ဒီကားလို့ဆိုလို့ရှိရင်ဘုန်းကြီးရဲ့ညှင်းမောင်းပြောတော့ဩော်ဒီစိတ်ဒီကားလို့ဆိုရင်တို့ပေါ်မှာကိုယ်စိတ်ကိုမနိုင်ကြအဆုစုပဲ။မှန်ပါဗျာ။မစွနိုင်ဘူးလား။မှန်ပါဗျာ။ကြည့်ပါတရားဓမ္မလို့စိတ်ကဘလို့ကြံကြောက်ရကောင်းတော့ဆိုလို့ရှိရင်ငင်ကြက်ကောင်လေးတွေအဲဥလေးတွေဥလိုက်တယ်ကျမကြီးကဥလေးတွေဥလိုက်တယ်ဆိုတော့ဒီဥလေးတွေထဲမှာပြိတ္တိစိတ်ပြိတ္တိစိတ်ကတော့အရင်ရောက်တာပြိတ္တိစိတ်ရောက်လို့ချင်းဒီကျဲဥထဲမှာပဲဖြစ်ပြန်ကောင်ပေါက်ပါတော့လားလို့ဘောကမေးဖို့မကောင်းကောင်းပါစိတ်တခုစိတ်တူဘူးဗျာမှန်ပါဟုတ်ဘူးတဲ့ဒီစိတ်ကသူဒီကားလေးဆိုလို့ချင်းဖြင်းတဲ့ကျက်ဘဝကျက်ဘဝကိုตายရတဲ့အတွက်အတော့မင်းတွေဘုရားကိုချက်ပါပါစိတ်ကလုံးလိုက်ပါတုတ်ကြီးလေးတွေဘုရားကဒီစိတ်ကလုံးလိုက်ပါပါသဘောကျဒါပြန်ဒီစိတ်ဒီအမျိုးမျိုးဖြန့်ခြင်းတက်ပါပါသဘောကျမောဟမယပြိတိရဲ့ပြည့်ချလိုက်ကြံတော့လူရင်းမှုရလားဆိုတော့စိတ်ဆိုတာအမျိုးမျိုးဖြစ်နေပါပါဟုတ်ဘူးတဲ့မောဟနဲ့ရလို့ရှိရင်သူ့စိတ်ကလေးဒီကားလို့ရှိရင်ရောက်ရမှာအကျူလေးနဲ့နေရကားလေးနဲ့ခြေလေးကြောင်းလေးနဲ့အမိရှိလေးနဲ့ဖြစ်ချင်တဲ့စိတ်ကအဲ့ဒီဘဝပေါ်အဲ့ဒါနဲ့တနေ့ချာအဲ့ဒါလေးတိုးလာပြိဿရှင်ကအတူတူပဲမှန်ပါသဘောကျအဲ့ဒါလေးဘယ်လိုလုပ်ပါလဲအဲ့ဒါခင်ဗျားတို့ကကံမိခြင်းနေတယ်တဲ့မထင်နဲ့တဲ့ခုစိတ်ကြတော့စိတ်ကပြန်လို့ပါကံကတော့ပြိဿရေလို့ပြစ်ချင်ပါမှန်ပါခုထက်အမေနဲ့တူအောင်အကောင်ဖြစ်လာတာကစိတ်ကလို့မှန်ပါဝယ်ပြရကြဒါဖြင့်စိတ်တို့ကိုဂျူကားကြီးနဲ့ပြောင်းလဲချက်ခေါ်ခဲ့တာစိတ်အတောင်နဲ့ပြောင်းလုပ်တာလဲစိတ်ခြေရောင်းနဲ့အစွဲငေါငေါနဲ့ပြောင်းလုပ်ခဲ့တာစိတ်ဩော်ဒါဖြင့်ဒီစိတ်သာတို့ဒီကားလို့ရှင်မြင်းငွေ့အောင်မလို့ကြအောင်မဒုက္ခနာမယ်ဒီခေါ်တဲ့ဘုန်းကြီးမတွေ့ဘူးဆိုလို့ရှင်ဖြင့်တို့ပြအကောင်မျိုးမျိုးဖြန့်စင်းနေတာစိတ်ပဲပါပါပေါ်ကြခင်ဗျားတို့ကနွားနွားဝင်းနဲ့ပြစ်ချလိုက်တာဟူကကံကဒါကြောင့်နွားလေးဖြစ်လာတယ်လို့ဘယ်ဟုတ်မလဲနွားဝင်းနဲ့ကံကပြစ်ချိုက်တယ်ပြိတိစိတ်ကလေးကလို့ပြစ်ချာမှန်ပါဘုရားကျွတ်ရှိတယ်ပြိတိစိတ်နဲ့ဒီလိုသဘောကျဘုရားကနွားနဲ့ဒူးလာတော့ဆိုတော့ဟိုထဲကျတော့မှဒီစိတ်ကလေးကကားလဲဆိုလို့ချင်းနွားဖြစ်နေတဲ့သဘောလေးကအဲ့ဒီစိတ်ကျမှပေါ်လာမှန်ပါဘုရားကမှဂျူလေးသူ့ဟာသူ့ပေါ့သဘောကျနေရကလေးသူကသူကမိလေးသူကသူလားဆိုတော့ဖို့သေးရောက်မှစီမံတာရဘူးဆိုဒီပြိပိလေးတွေကြိတ်ချိုက်တာတော့ကံပါအဲရှင်းညာရှင်းပါဒါပြန်တရားဓမ္မတို့စဉ်းစားတာကြည့်ပါတော့တဲ့ဘယ်သူကြိတ်ချလိုက်တာကတော့ကံတော့ဖြင့်ပြိပိလေးစိတ်ကလေးသူနဲ့ကံလုပ်တဲ့ဓမ္မအလေးစွာလို့ပြောလို့ရှင်ဒါပဲကိုယ်စမှုကြိတ်ချိုက်သဘောကျဒါလေးပဲကံကဒီတော့ပြောလိုက်ဟိုထဲကြောင့်အမေနဲ့ဒီအောင်အမျိုးမျိုးတူအောင်ကဘယ်လိုလုပ်သိနေပါလားဒါဖြင့်ခမရတဲ့ကျုပ်တို့ရှေဘွေကျုံနဲ့လောက်ခဲ့တာဘယ်လိုလုပ်သိနေပါလားပေါ်ကြပါလားတကယ်ငရဲမှာတကားဒေဝကြီးတွေကြီးကြီးကျယ်ကျယ်ဟုတ်လားဒေဝကြီးတွေကြီးကျယ်တယ်ကြီးရင်ကြီးဆူဆူပွက်ပွက်ဘာဘယ်လိုလုပ်တာတော့ဆိုတော့ဒီစိတ်ကနေပြီးလာတာဟုတ်ကဲ့ဒီကမကောင်းတာအကြီးကျယ်စိတ်ကူးလိုက်တော့မကောင်းတာအကြီးကျယ်သွားလို့ပေါ်နေမှာပါဒါဘူးဆိုကြသိပါဘူးသဘောကျအဲ့တော့တရားဓမ္မတွေကကံထင်းနဲ့ကံမကောင်းလို့ငရဲကြတယ်ငရဲကြလို့ရှိရင်ငရဲတစ်မျိုးနဲ့နေပါလားနေပါငရဲကြီး120ဖြစ်အောင်ဘယ်လိုဖြန့်ခြင်းသိပါဘူးရင်းမိပါလားဒါဖြင့်ကံနဲ့စိတ်ဘယ်ဟာသာရောက်ချင်တာသိပါဘူးစိတ်ကြောက်ကြကောင်းတယ်ဆိုတော့စဉ်းစားကြည့်ကျုပ်ကမနိုင်ဘူးဆိုကြတာကျုပ်စိတ်ကျုပ်မနိုင်ဘူးလို့ဆိုကြတယ်ကဲကောင်ပြန်ခင်ဗျားတို့စိတ်ဘယ်လိုဆိုးဒါပြန်စိတ်ကြီးရှင်းရှင်းခရရဥမာပေးတော့ဘွားတဲ့ဗကြီးရုပ်ဟာတဲ့ဗ
啊，是的嘛，最顶波啦。啊，我今年比较贴。啊，哎，今年不收工那天，哎，今年家的英语工那天，今年闽南工那天，哎，今年是蒙工的交工那天，是我留下。我今年嘛，在谁都该拿那个，谁该消费又落去。咱不是老人家吧？咱们谁给那年龄老过，谁个反正那是个薄了。那不偏偏以为，我说嘛，不优秀的，不是老人。咱们谁个没成绩？咱讲为谁家干的嘛？谁家？谁家的？成绩上就是在保证，谁管？羡慕了。再到人家的嘛的，谁还觉得我现在就那老年的，是不是啊？国啊，羡慕了。羡慕了，是吗？羡慕了，谁能留来的什么病？不能都被养狗主义，他人家记得，谁敢留来的他就嘛，不要去批评的，他的这别的这个心理，不留下来的，过岁敢给我留不得，啊，也没有，这个过岁给我们奶奶就是吃的了，啊，刚刚就是吃的了，哎呀，反正哪个话都是了，不留下表达东西伢子。啊，那个不如嘛没用嘞，都得谁啊？你我嘛的这些的，都是都没能了，都得来的。啊，比如说刚才俺话了，没多少，也没有。那不啊，小龙妈妈那对养那成啊，现在没。现在。所以刚才俺话好，怎么讲？哎呀，我觉得现在这个不过，但是你买嘛是了，别管啥，你别来那，而且。我来那就比激动，人比不差。过到你这里来最苦的，我是你干的，哎，随便你来看，啊，都老些人那么别说那个，讲嘛说了讲，你们没搞木，除非地老远的，你这季节下来，实在对不个饱了，羡慕了。为嘛关爱俺爸的，啥都没老，人比不了。高老天干嘛喽？谁也骗，这都不真实的两包的。看谁不让没吃的，没吃的时候，没有人生那几个，啊，谁来偷米的？我不在这吃，吃清的。咱不能这样说。也没不啦，啊，这些米的，没有我这个标记，我不管叫雇员没，没雇啊不啦。哎呀，俺哪啦，谁哪啦没？那天谁叫下工的？国外羡慕了，大家买这个什么的，这个因为我好能留钱，什么的个刚出来，但古大刚留的吃得了水开，国家，国税给我们能留，北京都给他一个，水开是这边，哦，都在他妈的水开，三亚我们留下来水开，国什么，不是有几来个钱，没得留了，但是你水的接着不？东西的话嘛，不苗苗单单苗苗七苗苗，那月苗苗九个九九苗苗六大个都中。下面这都些快比北京都得开哪个都中。下面都帮边了装不装？这因为外头是了，出表现落地了，没有了吧？不嘞，哎呀，不嘞，这他妈的个刚有时间吧都，这不嘛的，现在都帮边人了，不稀得。下面。这个人老好能留心的嘛，你讲，能？这个人人老真能留心，怎么都怎么不把你不顾撇把嘞？羡慕了。给他人人老顾什么？休假就多。休假就多，知道吧？给休假吃了个钱不腻，长饭吧。他妈的，有个穷的嘛，年龄有个家安慰的个了，过下来休假吧，爸妈没钱，确实有。出来是阿周的事，回来阿周的事，修你吧，没耽误了。回来了，回来了，开家了，先休息下，没洗骨头了，过三毛的不活了，星期六我都得了。休息下没洗，他们说肺没洗。怎么讲？休息下没洗啊？对。这些呢，在闲的家伙，这些没洗到污水嘛了。这些人呢，这些人嘛没洗到污水，二位在休息下没洗骨头了，先生，肺没洗。哎，大爷，这个休息也没洗不出来，这个过过有些也没说嘛，没弄呢。这个也没弄呢，这个包家，哎，没人洗嘛个，那个抽的这个，那个边洗的这个，没人洗。现在这里我没人洗，不是个了，过什么？哎，这个包嘛来，是不是？
အိမ်တွေရဲ့လဲနေပေါ်တာပဲမှန်ပါသဘောကျတယ်တခါတည်းနဲ့စိတ်ကြီးကြည့်နေတဲ့အခါအသက်မရှူဘဲနဲ့ကြည့်တဲ့အခါပါသေးကျောက်ကုန်းကိုသေသေချာချာလေးဥစ္စာဘိုးကလည်းမြင်ရမယ်ကျန်ကျောက်ကလည်းဖြစ်နေမယ်ဆိုဘိုးကအသက်ရှူသေးတယ်မရှူဘူးမရှူဘူးမရှူဘူးကျန်ကျောက်လည်းဖြစ်မယ်ဘိုးကလည်းကြည့်နေတယ်ဘေးရမယ်ဘိုးကလည်းကြောက်တာချင်းငငယ်ကလေးကြည့်ရေကလေးအပြရကကောင်းပြီးတော့ကြံကြရသေးလည်းပါနိုင်မယ်ဆိုတော့ဥပကျန်သက်ရှူသေးလားမရှူတော့ဘူးဆိုတော့သူ့ရှူလို့မပြည့်ဘူးဒီကံကြီးစိတ်ကိုရှူမှရသဘောကျအဲ့ဒါကြောင့်သူလည်းအမြဲတမ်းကဆိုတော့မမြဲတာကိုစမောင်းရမှာမြဲလားမမြဲဘူးဆိုတော့ပြောကြဘုရားကသူများတဲ့မြဲလို့အိမ်တယ်လို့သုံးချက်စီချလိုက်ပါဘာရှင်းမလားဒါပြန်ဘယ်မှရှူကြမရှိအိမ်တယ်ကုရှူပါပါတော့ကြာသိရတယ်လားသိရတယ်ရှင်အတွင်းရတယ်လားသိရတယ်ရှင်ရှင်လိုက်ရတာကြာတော့ဟိုးပဲစိတ်ကနှစ်ခုနဲ့သက်ရှင်သလားတစ်ခုနဲ့သက်ရှင်ဒါဖြင့်တစ်ခုစိတ်ပြည့်သွားတာကိုနောက်အပစ်ပေါ်တဲ့ဉာဏ်စိတ်နဲ့ဘဝရှုပေးပါဆိုတော့အသေးကိုအရှင်နဲ့ရှုပေါ်လားအသေးကိုရှင်နဲ့အသေးလိုရှင်နဲ့ရှုလိုက်တယ်ဆိုတော့ခင်ဗျာသေပါလေမတော်လို့မေးတော့ကိုစမောင်ကဘယ်နဲ့ပြောလဲဟုတ်သေးနှုတ်လေးမနေရတာဒကာဓမ္မလိုဘုရုသေဒီစိတ်နဲ့သက်ရှင်တာဘူးဒီလိုတွေပါလေဆိုတော့ကိုယ်သေးဖြစ်ဘူးလားကိုယ်သေးကိုကိုကကံကုန်သေးလို့ရှင်နဲ့စိတ်နဲ့ပြန်ရှုသဘောကျဒါနဲ့အသေးကိုရှင်နဲ့ရှုသဘောပါဘယ်လိုရှုကြဒါဖြင့်အသေးကိုရှင်နဲ့ရှိဦးလို့ဆရာဘုန်းကြီးကပြောလိုက်တာဧကစိတ်တသမာယုတ်တသဘောကျဒါပါဠိဧကစိတ်တသမာယုတ်တအာယုတ်တအသက်ရှိတဲ့ပုဂ္ဂိုလ်ဒီဧကစိတ်တတစ်ခုနဲ့အသက်ရှင်နေစိတ်တစ်ခုနဲ့အသက်ရှင်နေဒီစိတ်စိတ်ပိုင်းဒီဒီပြတ်နေတာသဘောကျနောက်စိတ်မလာရင်ဘယ်နဲ့လဲဒီပါဗျာဥပ္ပံပို့ရုံပဲဒါပြန်ခင်ဗျားတို့ဥပ္ပံမပို့ရသေးတာအရင်စိတ်တွေကတော့အရင်ဒီကိုစောမောင်မောင်ဘောက်ပြီအခုဘယ်နဲ့ကြောင့်ကိုစောမောင်ဥပ္ပံမပို့ရသေးပါလိမ့်မလုံးမေးမနေ့ကနောက်စိတ်နဲ့နောက်ကိုစောမောင်နောက်စိတ်ကိုစောမောင်ဒါကသက်ရှင်နေလို့နော်ဒါပြန်အသေးကိုဘာနဲ့ကြည့်အသေးရှင်နဲ့ကြည့်ဆိုတာဥပ္ပံစကံမှလာအသေးရှင်နဲ့ရှိဆိုတာဝိပဿနာစကားတော့မှတ်လိုက်ပါလေဝိပဿနာဆိုတာပါပါလိမ့်မလို့ဆိုတော့ခင်ဗျားတို့ရှုတာဝိပဿနာလို့မှတ်နေတယ်အခုသေးသေးချာချာခေစီတွင်းကျဆက်လိုက်တော့မှအသေးကိုကိုယ်အသေးကိုအရှင်ကနေကြည့်တာသဘောကျကိုယ်ကိုအရှင်ကနေကြည့်တာဆိုတော့ပေါ်လာကြပေါ်တော့ကြည့်ပါများလားတော့ဆရာဘုန်းကြီးကနေပေးတာကိုယ်အသေးကိုကြည့်တာဟိဆိုတော့ကိုစမောင်သေးတယ်မမများများလားတော့မုံမလားမမုံမုံပါဘာဒါမှအခုတော့မကြည့်သေးတော့မုံသူမှန်ပါကြည့်ပါများတော့အတုပါတွေကအတွေ့ရများများလားတော့ဘာလဲမုံလာတော့ဟိုးတဲ့မုံအောင်ကျင့်နေလို့ရှိရင်ဟုတ်လားမုံတဲ့ပုဂ္ဂိုလ်ကနောက်ဒီသေးမျိုးဒီလိုထုတောင်းလို့ရှိရင်ဒီစိတ်တွေနဲ့ဒီလိုပေနေဦးမှာဆိုတော့ဒီခန္ဓာစိတ်ဆိုတဲ့ဝိညာဉ်နဲ့ခန္ဓာလိုချင်သေးတယ်အဲမလိုချင်အောင်ပြတ်နိုင်တဲ့ပုဂ္ဂိုလ်ဟာတဲ့မဟုတ်ပြတ်နိုင်တဲ့ပုဂ္ဂိုလ်ဟာဓမ္မနုဓမ္မပိပတ်ပုဂ္ဂိုလ်ဖြစ်မှာပါဘာဣမာယဓမ္မနုဓမ္မပိပတ်တည်းရဆိုတော့ပေါ်ပါလားစိတ်ကိုမဟုတ်မလိုချင်ပြတ်နိုင်တဲ့ပုဂ္ဂိုလ်ဟာဘာလဲဓမ္မနုဓမ္မပိပတ်ပုဂ္ဂိုလ်ပါခင်ဗျားတို့ကဣမာယဓမ္မနုဓမ္မပိပတ်တည်းကဗုဒ္ဓံကိုဈေးပြီးသွားလုပ်နေတယ်မလုပ်ကြဘူးလားအိမာနိဓမ္မာနုဓမ္မပတိပတိယဗုဒ္ဓံပူဇေမိတပည့်တော်လောကုတ်ကေတရားနဲ့ဆွေရောတဲ့အကျင့်နဲ့ရှိခိုးပါ၏ကျင့်လည်းမကျင့်မနဲ့လကားခိုးရိမ့်မိကျင့်လာရှုမှကျင့်တာဟုတ်မကျင့်မနဲ့လကားခိုးသဘောပါဘုရားများပြန်ကြရမယ်ရောဟောမေကလေးရောက်တဲ့ရင်လည်းပြည့်နေလားရိမ့်မိကဗုဒ္ဓဟုတဲ့ခမည်းတော်ကအခုဣမဟာယဓမ္မာနိဓမ္မပတ္တိယဆိုတာပฏิပတ္တိပါလို့ပါသေးတာကျင့်ပါအောင်ဆိုထားတဲ့ဆရာမှန်ပါဟောဒီကအပြည့်နဲ့ဟောဒီကမဲ့ခဲ့ရကျင့်ပါဆိုတာဓမ္မာနိဓမ္မပတ္တိကျင့်မလားအပြည့်ကဓမ္မမောင်းနိုင်မှန်ပါဟောကပฏิပတ္တိမှန်ပါအပြည့်ကိုကျင့်တဲ့အကျင့်အ
အဲ့ဒီအကျင့်နဲ့ချက်ခိုးပါဆိုတာကျူတော့မရှိဘူးအလကန်းနဲ့သွားပြီးလူဆက်ကြောင်းနဲ့ကိုစောမကြီးကဟမ်ဒီမာနီဓမ္မတူပဲဒီဘုရားပူဇော်မိဖြစ်ဓမ္မပူဇော်မိဖြစ်ဥပရှင်ကြီးကလုတ်ခွေးရလားလုတ်ခွေးအသွားဘူးပေါ့ခင်ဗျာပါရမီရတာလောက်နေတာကျင့်ပြီးလောက်တာလားကိုယ်စိတ်ကိုအပြည့်မြင်ပြီးလောက်တာလားဘယ်ဟုတ်လဲဘုရားတဲစိတ်ကိုအဆုံးပါတာနဲ့ကိုယ်စောမလုတ်နေကြအပြည့်မမြင်ပါဘူးစိတ်တက်ကိုဟမ်ခဏလေးပြတ်လို့စိတ်ကဟမ်တကယ်ကူဝရရှုံမှတဲ့ဒါကွာဒီပြက်ရှိပါလားဒီပြက်ပြက်ကများတော့မရှိပါဘူးဗျာ။ဒါရင်ဒါကြောင့်ဒကာဓမ္မတွေရိမ့်မိကြဘူး။တရားကဆုံးဟောဖို့ပဲနိုင်ရရှိတယ်။နောက်ပြန်မှဆက်ကြလို့။